2026 ခုနှစ်ဧပြီလ9ရက်နေ့ညနေပိုင်းကမိထလာမြို့မှာမိုးရွာလေပြင်းတိုက်ခိုက်လို့တမျိုးလုံးထိခိုက်ပျက်စီးမှုများခဲ့ပါတယ်။ပြင်းထန်စွာတိုက်ခဲ့တာမို့နှစ်ရှည်ပင်ကြီးတွေကိုင်းကျိုးကြတာအပင်လဲကြတာဖြစ်ခဲ့တာမို့လူနေအိမ်တချို့နဲ့ကားတွေပေါ်ပိမိသွားပါတယ်။အထူးသဖြင့်အဓိကလမ်းမကြီးပေါ်မှာရှိတဲ့နှစ်ကြီးပင်တွေလဲပြိုကျကုန်လို့ဓာတ်တိုင်တွေပြိုလမ်းတွေပိတ်သွားပြီးရှင်းလင်းရေးတွေအချိန်အတော်ကြာပြုလုပ်ခဲ့ရပါတယ်။ညနေပိုင်းမှာရုတ်တရက်ကြီးမိုးကြီးလေထံဖြစ်ပြီးမိထီလာတစ်မျိုးလုံးနီးပါးထိခိုက်ခံစားခဲ့ကြရတယ်လို့အိမ်တွေပေါ်အပင်ကြီးတွေပိတာတွေရှိလာခဲ့ပါတယ်။ဒီရက်ပိုင်းတွေအတွင်းမြန်မာနိုင်ငံအလဲပိုင်းမြို့တချို့အပူချိန်အပြင်းထန်ဆုံးဖြစ်ခဲ့ကြပြီးမိထီလာမြို့လည်းပါဝင်ခဲ့ကဧပြီလ9ရက်နေ့မှာတော့မိုးရွာလာခဲ့တာပါ။အပူချိန်40စင်တီဂရိတ်ထိရောက်ခဲ့တဲ့မိထီလာမြို့ဟာအခုလိုရုတ်တရက်မိုးရွာလေပြင်းကျခဲ့တာကြောင့်ထိတ်လန့်တကြားဖြစ်ခဲ့ကြရပြီးလက်စစ်မီးကြိုးတွေလည်းပြတ်တောက်ကုန်ပါတယ်။မကြုံစဘူးလေပြင်းတိုင်မိုးကြီးခဲ့တာကြောင့်ရာသီဥတုပြောင်းလဲမှုဆိုးရွားတဲ့ဒဏ်ကိုခံစားလာကြရတာဖြစ်ပြီးနေ့လယ်ပိုင်းကနေပြည်တော်မှာလည်းဖြစ်ပျက်ခဲ့တာပါ။မြို့ပေါ်ကားလမ်းပိတ်တာကိုတော့အရေးပေါ်ရှင်းလင်းရေးလုပ်ခဲ့တာကြောင့်ညနေပိုင်းမှာကားတွေသွာလာနိုင်ပေမဲ့လူနေအိမ်ပြိုကျပျက်စီးတာတွေတော့ကြန့်ရှိနေပါသေးတယ်။မြန်မာနိုင်ငံဟာတဘာဝဘေးဒဏ်ကိုပြင်းပြင်းထန်ထန်ခံစားလာနေကြရပါပြီ။